သည်ပဲကျွန်တော်တို့အားလုံးရဲ့အောင်မြင်မှု We are one We are Myanmar Myanmar Brother we tell you ကျေးဇင်းလိုင်းဆိုတဲ့နာမည်နဲ့အနုပညာလောကထဲဝင်ရောက်လာခဲ့ပြီးအတွဲခွေတွေနဲ့တကြံတချင်းခွေတွေထွက်ရှိထားတဲ့အဆိုတော်လင်းလက်ဝတီအောင်တယောက်ဟာဒီနှစ်ကွန်ပိုင်းမှာတကူတော်အေဗန်တစ်ခုထွက်ရှိနိုင်ဖို့ကြိုးစားနေပါတယ်လူပြောများနေပြီလို့နာမည်ပေးထားတဲ့သူ့ရဲ့တကူတော်အေဗန်အတွက်တချင်းတွေအားလုံးကိုသူကိုယ်တိုင်ရေးသားတည်ဆူထားတာလည်းဖြစ်ပါတယ်။အခုလင်းလက်ရဲ့တကူတော်တက်စီကိုစီစဉ်နေပါတယ်။အရင်တော့နာမည်ကိုကျဲစင်လိုက်ပါဒါပေမဲ့အခုလောမလင်းလက်ဝတီအောင်အဖြစ်ပဲလူပညာတွေကိုဆက်လက်လုပ်ကြနေပါတယ်။အခွေတကူတော်ခွေကလည်းလင်းလက်ဝတီအောင်နာမည်နဲ့ထပ်ပါပါ။လင်းလက်ရဲ့အခွေမှာတည်တချင်းဆယ်ပုတ်ပါပါတယ်။ဆယ်ပုတ်လုံးလင်းလက်ကိုယ်တိုင်ရေးထားထားပါတယ်။တချင်းမျိုးသားရပါလေဆိုတော့အဲညမသံလေးလည်းပါမယ်ပြီးတော့ရော့လည်းပါမယ်ပေါ့လည်းပါမယ်အာရမီလည်းပါပါတယ်ဘာဖြစ်လို့အဲ့လိုအမျိုးဆောင်အောင်ထည့်လဲဆိုတော့ကိုကအဲဟိုတချင်းသူများတို့လည်းရေးပေးရပါတော့ရေးပေးနေကိုကလိုင်းဆောင်ကရေးနေတယ်အော်ရေးနေဒီတချင်းများကငါ့အခွေရထည့်လိုက်မယ်ဒီတချင်းများကငါ့အခွေရထည့်လိုက်မယ်ဆိုပြီးတော့အဲ့လိုမျိုးနည်းနည်းလေးများပါတယ်ဒါပေမဲ့အားလုံးထောင်ပြီးပြောရင်တော့စတူဒီယိုပေါ့ကတော့အဓိကပေါ့နော်လေးလက်အခွေရမှာပါဝင်ပါတယ်တချင်းရေးတချင်းဆိုတာတွေအပြင်တရုတ်ဆောင်အလုပ်ကိုပါဝါသနာပါတဲ့လင်းလက်ဝရီအောင်ကဒရိုက်တာစတီးရိုက်ကူးတဲ့ချေးကြီးတဲ့ဆိုတဲ့ရုပ်ရှင်ဇာတ်ကားမှာလဲဖီလင်းဆန်နဲ့ဇက်ကောင်နေရာကနေပါဝင်တရုတ်ဆောင်ထားတယ်လို့အခုလိုပြောပါတယ်ကျေးဇူးတယ်ကာကြီးပါဝင်ဖြစ်တာတော့အဲ့တော့ကတော့ရှူတင်ခေါ်လို့သွားတာရှူတင်အဲ့ရောက်မှဆရာဆတိနဲ့တွေ့တော့ဆရာကသမီးတဲ့ဒီနေရာကလုံးခွက်ရတယ်တဲ့အဲ့လုံးခွက်ရတာကိုဆရာထည့်ပေးမယ်တဲ့သမီးလုံနိုင်တာပေါ့နော်နည်းနည်းဘီလိန်လေးဆန်တယ်ပေါ့နော်အဲဆင်းတော့အများကြီးမဟုတ်ပါဘူးဒါပေမဲ့ပြိတ္တသတိထားမိရယ်ဘီလိန်နည်းနည်းလေးပါသမီးလုံရဲရဲ့လားလုံရဲတယ်သမီးကသီယုံသမီးကသီယုံဆောင်ပြီးတော့ဘီလိန်လည်းရရဟာတာလည်းရရအကောင်ဒီဟိုင်းမှာသမီးလုံပြည့်မယ်ဆိုတော့အဲ့လိုလေးနဲ့အဲ့ကျေးကျေးရမှာနေရာလေးတနေရာသာပါဝင်ဖြစ်ပါရယ်ဆရာရဲ့ကျေးဇူးကအဲ26နှစ်ကိုရုံးနေမှာမယ်အားပေးပါဦး